ားလုံးမျှော်လင့်ရတဲ့ပေတန်ညာအကောင်းဆုံးနဲ့တင်းညာချီတန်ပတန်နဲ့တဲပွဲတင်းညာချီတန်ကစားသမားပတန်ကျွန်တော်တို့ကပိုးဒွာလိုက်ပြီးသားရှေ့လိုက်ပြီးပေါ်ပြီးဆောင်းပါလေဆောင်းပါလေအားလုံးပဲပေးလို့လမ်းရှယ်လေးလုပ်ပြီးတော့အပေးကြပါမယ်။ဟဲ့တက်လေးနောက်တစ်သေးလားဘောင်းတွေစလိုက်တူရယ်ဒီမှာလေးကြည့်တော့ကြောက်တဲ့ဆီနေတာပဲဆက်နေရဟမ်ကျွာကြောင့်ရေးနေတော့တာကျွာဆေးပူနေတယ်။အော်ရှိရဲ့ကြည့်ပူနေ။ဘောနိုင်ပါလေ။ညဆေးနေပါသေးရဲ့။ဘောနိုင်။ပြညာနာပူ။ပြရအောင်။ဘောနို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 င်။အော်ကိုမရတော့တော့မရတော့ကျွန်တော်ပွဲဖတ်နေတော့ဘောကကြေးပိတ်ပြီးတော့ဟောဆွေချင်းလောက်လမ်းဆက်လိုက်ကိုဆွေချင်းလောက်မှရမယ်ကျွန်တော်ကတော့တိုင်းတွင်နေပြီဟုတ်တယ်ဗျအခုမှစခတ်ပါဗျနောက်အခုမှတွေးဖို့လောက်တယ်ဗျနော်အားလုံးပဲပေးဖို့လမ်းရှယ်လေးလုပ်ပြီးတော့အားပေးကြပါအောင်ဗျနော်ပေါ်နေတယ်ကဘွားပြက်ဖို့နော်မပြက်သေးတဲ့ဥစ္စာကဒီနေ့တန်ဆာပေါ့အော်မိကြီးပဲယူကွန်မဲပတန်ကွန်မဲခြေခွင်ချက်ပြန့ OK ပါအကာနောင်နာရည်ကစိတ်ဆွာနေတဲ့ရောက်ရှိသူတွေရှိလာတယ်။ဒီလိုတွေကတော့ရောက်ရှိနေတဲ့ဆိုတာ။ဘုရားဟုတ်ကဲ့ပါအားလုံးပဲပြင်လမ်းရှယ်လေးလုပ်ပြီးအားပေးကြပါမယ်နော်ဒီပွဲကတော့တရက်ကကြည့်လို့ရင်ခုန်ရမယ်ရင်ခုန်စိတ်လုဆရာကြီးကောင်းတဲ့ပွဲလေးပဲနော်ကျွန်တော်ကတော့စောစောစီစီတသိန်းတသောင်းကိုတရားဆိုလှူပြီးသွားပြီဗျာဝေးရခင်ဗျာမရှိပြောကြပါဘူးเดี๋ยวได้เสียจี้เลยโหลแล้วก็ดีกว่าที่พอได้อยู่เนาะคือเดี๋ยวโดนไม่เสร็จแล้วด้วยตัวเราเองอยู่เลนเนมาอย่างถ้าดูเชื่อได้แล้วมันก็จะไปแล้วตัวเนาะไม่ได้แล้วครับถามรู้ก่อนฮัลโหลเนี่ยตัวเราตัดแล้วเอาไปเลยအခုကြေးပိတ်လိုက်ပြီဗျာနော်ကျွန်တော်တိုက်ထွက်နေပြီနော်ဟုတ်ကဲ့ဟုတ်ပါရဲ့ဟုတ်ကဲ့ဟုတ်ကဲ့သူ့ဆရာရအောင်မလဲသူ့ချင်းလုံးဆက်ကြည့်လိုက်ဒါမှမဟုတ်ကိုတရားဆိုးဆက်ကြည့်လိုက်ဟုတ်ကဲ့ပါမင်းသားကြီးမင်းသားကြီးလည်းရှိတယ်ဗျာနော်ပတန်ကောင်းရင်နိုင်ပါတဲ့ဟုတ်ကဲ့ပါပတန်ကတော့ဒီပွဲရဲ့ဒီနေ့တဲ့ပွဲကဒီတပွဲပဲဗျာနော်လာပါပွင့်နေခါရာကြီးကိုသက်လောက်ခါရာကြီးခံပေးကြပါဘာ။ကျွန်မကတော့မရဘူး။ဟုတ်တယ်ကိုရှမ်းမွန်အောင်အကြောင်းလိုက်ဝမ်းဝမ်းမဆော်ဘူးနော်ဖိုက်တာတော်တော်များများတော့ဝမ်းဝမ်းဆော်တဲ့ရှားတယ်အရှိထဲလို့မရတော့ဗျာနော်ပိတ်လိုက်ပါပြီအားလုံးပဲပွဲစပြီဗျာနော်လက်အော်ပါဟောပါဟောပါဒီတော်မရဘူးနေတော့ရတယ်အားလုံးပဲပွဲစပါဗျာနော်1 lap 1 lap lap over 1 lap lap over ပဲဗျာနော်1 lap လို့နဲ့ lap over ပဲဗျာနော် bro i want to play i lift you as it ကြိုက်တဲ့နေရာနဲ့ကစားလို့ရပါတယ်ဗျာနော်အဲ့မဲ1 lap စတင်ရရှိသွားပြီဗျာနော်ကဘလူးဘက်ကတော့တမတ်စတင်ရရှိသွားပြီဗျာဟုတ်ကဲ့ပါနှစ်ဖက်လုံးအားပေးပါဗျာနော်1 lap ပါ1 lap ပါဗျာကဘလူး
新空这阵新中这阵，那龙妖干系列是第五的，我们记定边呢。我们要给人家有保命，炸他外面啊！丢了吧，给轮他们公民动员吧。three 两岁多一点呢？three 两片多一点，那格布鲁的沙边头下木里啊，我没有多卡皮的，那。Hello。哦，没烟了，我们火阳山的火了，啷个玩呢？哦，火了吧？好的，那今天我们这边怎么样？火了片多一点。差不多要白有三分土啊，没得地瓜了。快点吧，别闹，不等那个手表现在就带下来了，对呀，对呀。快点吧，别那后年可不就要开别那，过了多少跑帮呢？哪了多少？阿婆喜欢。快点吧，别好把那个公牛也没接回来别那。这回来什么吧那？快点吧。来快吧别那。来快吧，来快吧，别闹！你不要了，偏要了，要了，钱毛多，别闹！玩快吧，别闹！玩快吧，玩快吧，别。你在吃了比吧比的五啊个，玩快吧，我们那他妈啥电影戏吧个呢？快玩吧个呢？我们呀，最近地震个呢？快！玩嘛，阿贝尼的，哦，阿贝尼的就来记住点嘛的，是玩嘛，表呢？玩嘛。今天嘛，我们马云的马呢，表呢？马云做咩呢？这在吃，为嘛这在吃？老家的，我好的过年。是玩去多表呢？你要带嘛，可乐那边。哎，玩是吧？恁那位吧，表呢？哎呦，恁呢？没鱼了，这在那边没好久没买鱼，真没了。好的，好的，我买烧饼了，烧的烧饼了。不等油那边，那不等油那边。包那边。哪来的？不等别的，包哪来呀？不等油油。啊，对，喂吧，喏。十块嘛，一块等于两块钱，对吧？那他得喂吧。哪里喂？再问五块嘛。哪里搞的？对吧？那伢子被广东兵伢骗了，再问五块嘛。
ဟုတ်တယ်ခက်တဲ့လူအောင်ကြီးတဲ့လူအောင်ဝေးပါလေအဲ့ဝမ်းနဲ့ခွင်းချင်းဝိုက်ဗျာနော်ဒီပွဲစဉ်ကတော့ဟုတ်ကဲ့ပါကိုသစ္စာရေးမင်္ဂလာပါဗျာနော်အခုတော့အဲ့ဝမ်းဖြစ်သွားပြီနော်တက်မှတ်ပါကပလူးရှင်းမှတ်ပါဗျာနော်ဘယ်ပြန်နေမို့ဟုတ်မေချင်းတယ်အေးဝမ်းပါဗျဟုတ်တယ်ကျွန်တော်လမ်းလျှောက်ပြန်ပါပါအရင်ပါနော်ကျွန်တော်လိန်နဲ့ပြန်ပါအေးဝမ်းပါအေးဝမ်းပါဗျနော်ဝမ်းအေးပါဒီနေ့ကတော့ကိုမင်းရဲ့ပဲခြေလုံးပြန်တဲ့နှောင်းလေးအမားများနေဗျနော်1 8ပါ2 8ဖြစ်သွားပြီเนาะဟုတ်ကဲ့ပါ1 gaming လာပြီเนาะဟုတ်တယ်ကွန်မင်းချေခွင်ဘယ်ဘက်ပြန်လာမှားများနေပြီเนาะ2 8ဖြစ်သွားပြီดูอ่ะอะแล้วแม่ไอ้ดูอ่ะเดบอยได้ขับมาเปียเนาะไอ้ดูป่ะไอ้ดูป่ะดูไอ้ป่ะเปียเนาะโอเคใช่มั้ยไอ้ป่ะเปียเนาะโอเคเดี๋ยวต่อมาเลยจ้ะเดี๋ยวต่อมาเลยอ่ะป่ะทีนี้ပါတာနေတိုင်းမပြန်စီတာဘာမဲအမအေးပါဘယ်တော့ပါလဲအေးတူပါအေးတူပါလူပေါ်ရဲ့အောင်ဟုတ်ကဲ့ပါ 1.1 ဂိမ်းလာပါကြတော့တကယ်ကိုကြည့်ကောင်းတဲ့ပွဲကောင်းတဲ့ပွဲပါပါဟုတ်တယ်ဗျာနော်တန်ကမွေးသားသားလားကိုမင်းရဲ့ပတ်တော့ချစ်တယ်ဗျာပတ်တယ်လေကိုမင်းနွန်နာသူဖက်တယ်ဝေးပြီဟောကောင်းသွားထီဦးမယ်ရေးပါပြင်းနေတဲ့ကောင်းသွားထီလာထီရပါလားရှိလို့ပါ။အေးအေးပါ။4 8ပါဗျာနော်။ကိုမင်းပြောပြပြီပါ။သူထိုးနေကြဘယ်လိုင်းကိုထိုးခိုင်းမှာ။ဟုတ်ကဲ့ဗျ။ဒီလည်းခုဘယ်လိုင်းတော့ထိုးပေးနေတယ်နော်။ပွဲမစခဲ့။ကိုမင်းအတိုင်းဘယ်ထိုးရမှန်းလဲ။ဘယ်ပဲထိုး။ဟုတ်လား။ဆရာလေးတိုက်ခုရတယ်။ကွာအဲ့ဒါကိုတရင်ပြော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 ကွာသိញ្ញာနဲ့ခြူပါပြီနော်300 400လောက်ပြီပါတယ်ဘက်ကသားသမားတော့ကိုအဆန်နဲ့ကိုလောင်းတာဗျာနော်ဝေးစစ်အိပ်ပါအတန်အတန်ထွက်လာပြီဗျာခြေနဲ့စီလာပြီနော်စစ်အိပ်ဖြစ်သွားပြီနော်ဟုတ်တယ်ဗျာနော်ကဒီပွဲရကစားတာကော်ကြီးနဲ့ဆိုရင် training ပိုကောင်းပါ7 8ပါကိုမင်းကတော့အတန်မထွက်ဘူးဗျာအတန်ရှိအောင်ပြီးတော့ကစားနေဗျာနော်8
ဩပါဗျာမက်ကာတော့တဖြည်းဖြည်းနဲ့လိုက်လိုက်ပြနော်7 8ဖြစ်သွားပြီဗျာတကယ်ချစ်တော်နဲ့ပေါ်ပါတော့ဗျာဘယ်ဦးရှင်ကုန်းစိတ်လှုပ်ရှားစရာကောင်းတဲ့အမှတ်ကိုရောက်ရှိလာပြီဗျာ7 8ပါအဲ့လိုတခါကြီးလာတော့ပထမပြောခုံတော့လည်းတက်နိုင်ပဲကျိုးကကျတော့အော်8 7မှာကျိုးကကျတော့ဒီပွဲတွေတကယ်ခက်ပြီဆိုတာအပျော်ခန့်နေတဲ့အချိန်ကြတော့နော်ဒီပွဲတစ်ပွဲရဲ့ခြေဘယ်လောက်ဖြစ်သွားလဲဆိုတာကိုပြောပြပေးရပြ8 7မှာဗျကိုမင်းရဲ့ဘယ်ခြေခွင်ပြန်ချက်တွေကတော့ပုံမှန်ဖြစ်လာပြီဗျနော်အဲ့ဒါကတော့မင်းရဲ့ပုံစံကိုခေါ်နေတာ။ဘုရားကပဲတမာတမာရှိတဲ့အတိုင်းမှာ။ဟောကျွန်တော်ပတ်တန်ကတောင်းမှန်ပြီးတော့ပြောနေပြန်တော့အရှိ့ကိုထိုးပေးပါဆိုပြီးတော့ဘယ်ကိုပဲထိုးပါ။ဘယ်ရှိလေးကို7 8ပါ။ဒါပဲပေါ့။ကြားတယ်။ကြားတယ်။ပတ်တန်ဒါပဲပေါ့။ဝေးဝေးပါဗျာနော်ပတန်ကတော့ညူးလာပြီဗျာအမှတ်တူသွားပြီဗျာနော်နောက်ကလည်းဖြည်းဖြည်းလိုက်လာရင်လည်းအမှတ်တူသွားပြီဗျာအေးဩပါဗျာကြားတယ်ကြားတယ်ဟောသာသာပါသွားရပြကြာတယ်လူကြာအပေါ်ကြာတာအပေါ်ကြာတယ်အပေါ်ကြာတာအဝေးဘူးအပေါ်ကြာတာအပေါ်ကြာတာနောက်မှမင်းတို့လူတွေကြီးပဲလောက်တာလောက်တာဘာမှမပြောဘူးအန္တမီပါလေဟုတ်တယ်ကောခြေတစ်လုံးကြီးနဲ့ခြေခွင်မဟုတ်ဘူးဟောရဟုတ်တယ်ဒါဒါဆုံးဟဲ့ဒါချေခွင်နဲ့ချေခွင်အစ်ရတယ်ချေလုံးရတယ်လေလောက်တော့လောက်တော့ရတယ်ရတယ်အဲ့ဒါကောမောင်လွယ်ပါဒါကတော့မောင်မောင်လွယ်နော်ဗျာနော်မဲ့အိတ်ဩပါအိတ်ဩပါဗျာနော်တကယ်ကိုရင်ခေါင်းစရာကောင်းတဲ့ပွဲတော်ပွဲဖြစ်လာပြီဗျာကိုမင်းတော့အောက်ကနေလိုက်လာတယ်ဗျာနော်အိတ်ဩပါအေးစေဒါပဲကောင်းပါပြီဗျ။ဝေးဝေး။ဟေး။အားလုံးပဲပဒံအိတ်ဩပါ။အိတ်ဩပါဗျ။ပဒံတန်ထွက်လာပြီနော်။ကိုမေးကအမတ်ကအောက်ကလိုက်လာပြီနော်။မတူပါဘူး။အိတ်ဩပါ။အမတ်ကအိတ်ဩပါပဲဗျ။အေးစေးပဲကြားတယ်။ကောင်းပါပြီဗျ။ပဒံတိုက်လို့။အချင်းလုံးကြီးနိုင်မတိုက်ဘူးကွာ။အပိုက်တိုက်ဟေးနိုင်အိတ်ပါဗျာနော်နိုင်အိတ်ဖြစ်သွားပြီနော်ကိုမင်းတော့နောက်ကနေလိုက်လာတာမှီသွားပြီးတော့ကြော်တက်သွားပြီဗျာနော်နိုင်အိတ်ပါဝေးအော်ပေးမယ်ကိုမေးပိုင်ရင်လောက်တာလောက်တာဝေးအော်ပေးမယ်ဒီမရလောကဒီကဒီပါဒီကလားဒီကလားဝေးအော်ပေးဝေးအော်ပေးမယ်ဝေးအော်ပေးမသေးကြဝေးအောင်လာထဲတာမသေးကြမပြောနဲ့သေးကြဝေးမှပြောမက်နိုင်8ပါနိုင်8ပါဗျာနော်8ပါကြားတယ်โอ้ยเออเนี่ยไอ้ไหนมาแล้วมาโลเป้ออเดเปียเนาะกูเมียเตชาเล่จิ้กไปแล้วกระซ้าเลยเนาะไอ้9มาเปียเนาะกูเมียเนาะออกก็ไล่ลาไปแมตตะแมตตาไว้เปียแมตไอ้9มาก้าวไว้เปียกูเมียเบเปลี่ยนเช็ดดิหม่ำลาเปียကြည့်ကောင်းလာပြီးပွဲတော်ကတော့ရင်ခုန်စိတ်လှုပ်ရှားကြကောင်းတဲ့ပွဲတော်ဖြစ်လာပြီနော်
9 over ဗျ 9 over ကောင်းไว้กว่าปะเด้อ9 9มาဟုတ်တယ်ဗျแชมเปี้ยนอูลาเซมเปี้ยนอูลาเนาะจิตรอญาเนาะคอมเมนต์ตะแกเซฟพี่ไปแล้วคัดเนี่ยครับเนาะนี่แหละกัวแลไนมาพอแต่ไม่เตียะไม่ลงเลยลูกตะเลียาเลยไม่เตียะไม่ลงเลยอลุจิแมวมันโมวันนะครับว้าเลยไม่ได้เอาไม่ได้เอาแล้วเลยจะเอาเกอาโลเมလက်နိုင်ပါဗျာနော် W တမက်တာနဲ့ပြွက်သွားပြီနော်နိုင်ပါဘူးပြေးသွားတော့နော်ဘူးတင်ရတာတော့ပြေးပါမယ်နော်ကျွန်တော်တို့ရဲ့မောက်စောရာလုပ်ပေးတဲ့ပြီးတော့အိတ်ကမှာဘောလုံးကစားနေတယ်အဲ့မှာစားလို့ရနော်လက်နိုင်ပါဗျာနော် W တမက်ပြန်မိုးသွားပြီလေလိန်မှန်ပြီလိန်မှန်ပြီတားလေးမာဒါရီဟိုလာဘာလို့ခက်တာပါဗျာဝမ်းနိုင်ပါပါ။ကနမိုင်းတောင်းလာတော့ဘယ်တည်းရဲ့။ 11 နိုင်မော။ 12 နိုင်မော။ပတ္တန်။နိုင်မော၊နိုင်မော။ရုပ်လူတွေမောနေတိုင်းမော။ပြီးရတယ်။ပတ္တန်လေးရရောက်နေဘယ်လိုလုပ်မှာပတ္တန်လေးရရောက်နေပြီမှာလေကွန်းနဲ့မာရ။ဘာကနားလာရေဦးလာနေမြေကုန်ပြီနော်တွဲ9ဖြစ်သွားပြီဗျာနော်စနမတ်9မှာဖြစ်သွားပြီဗျာနော်တွဲ9မှာနိုင်တွဲပါအမတ်နိုင်တွဲပါဗျာနော်နိုင်တွဲပါတာပါဗျာတန်တက်ပြီဒီငါပြီလေးနိုင်တွဲအမတ်နိုင်တွဲပါဘယ်တော့ကိုမဲအမပုံများတယ်ဗျာနော်တွဲနိုင်ပါစနမတ်9မှတ်ပါဗျာနော်တွဲနိုင်တွဲနိုင်ပါဝေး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 ဟေးဝေးဝေးနိုင်ပါဝေးနိုင်ပါလားစောရော3နိုင်ပါဗျာကျွန်တော်ကမင်းပြန်တယ်။အမမအမပါဗျာ။3 9မှာ3 9မှာ3 9 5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 
โอ้ฉันเหมือนเปลี่ยนมาเนาะป่วยดิเตป่วยดิสินี่แล้วจะได้มีเงินเปลี่ยนอะไรกว่าก็ยังคงเปลี่ยนแล้วบาลงมาไม่ใช่เนาะนี่เตป่วยสินี่มาแล้วว่ะเฮ้ยรีไหนมาไตออกขอละบ่ล่ะยารีไหนมาไม่เก่งไรนะละตัวเองน่ะกูจะเอาทั้งหมดเลยกูไม่ตกเลยก็ได้เอาลิ้นเปลี่ยนรุ่นแล้วมาประดาตรีไหนมาต้องไหมกูแพ้บ好的
ရှေ့ကိုထိုးသွားရင်ရှေ့ကိုပဲထိုးနေတော့ကျွန်တော်ကကြံရမရဘူးလေကပလူကတော်တော်ပြည်လာတာငမလဲမင်းတို့ကကောမရတော့သိတယ်နော်ငမလဲမားလို့မိပါတယ်မင်းတို့ပထမလိမ့်ပါဘူးဟုတ်တယ်ဗျသတိအမှတ်ကြီးပါနော်ဒီပွဲကကိုမင်းပထမပိုင်းအမှတ်တော်တော်မှားသွားတယ်ဗျနိုင်ပါဗျာနော်နိုင်ပါနိုင်ပါ73မှတ်ပါ73မှတ်9မှတ်ပါ73မှတ်9မှတ်ဗျာနော်39မှာငယ်နော်ဒီနေ့မဟုတ်ဟိုနေ့တောင်းမယ်ဒုံးတည်နေတဲ့ရင်းရင်းတော့ဟာဘယ်ပဒံရဒီမှာကောမန်နဲ့မင်းကောင်းနေတယ်မန်လာလာရအမက်တတ်တဲ့ဟုတ်တယ်ကိုမင်းအပူရင်နေဖုန်းလေနိုင်ပါဗျဘောင်းလိုက်ဗျာနိုင်တတိပါဗျာဘိုက်ကောင်ကြော်သွားပြီအစ်နောက်ပဲတန်ရတော့အားလုံးပဲတော့လေဆောက်တိုက်နိုင်တတိပါဗျာပြန်ပြန်လှုပ်လှဆင်းလို့ကြည့်ပါတိပြန်ဆင်းလို့ပါဘောင်းလည်းမတိုက်ဘူးလားအေးဘောဝေးလက်တတိပါတတိပါတတိပါလောလောလောဘာမျိုးပထမလေးရဘာလို့မတော်လဲလေးပြန်လွှဲရတော့ပထမလေးရကပထမဝေးဝေးဝမ်းတတိပါတတိပါဝမ်းတတိပါနောက်ပဲတက်ရတော့အစင်ရတော့အစင်ရတော့ဆောက်ပါလေအစင်ရတော့အစင်ရတော့အစင်ရတော့တော်လိုက်ပထမလေးခဏရသွားလိုက်မယ်နော်ပထမရလေးခဏသွားလိုက်မယ်လေလွတ်ခိုင်းလိုက်တော့ပါကောင်းဝင်ပြန်ပါဝမ်းတတိပါကိုရဲနေစားနေလိုက်ပြောင်းကြည့်လို့လိုက်ပါသားမင်းရတော့ကောင်းတာလားရဟဲ့အားသားကြီးဘယ်တော့ကောင်းတာမင်းဝင်ပြန်လာလေဟမ်ဝင်ပြန်လာတန်းတို့ပါတန်းတို့ကကြာတယ်ဟိုကတားလို့ငါးမိချင်ပါ1 3ပါ1 3ပါပဲတတိပါတတိပါတတိပဒလေးပြန်လို့လိုက်ပဒံဝေးဝေးဝေးတူတတိပါဟိုလာပဒံပဒံစင်းစင်းလို့တော့ပဒံစင်းစင်းလို့တော့3တတိပါပဒံစင်းစင်းလို့တော့တီးတွဲပါဗျာနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်လောလောလောဘာမပြောဘူးအေးစေလုံးကြတာမက်3 2ပါ73မက်အဲ့ဒါကိုလိုကိုနော်ဟမ်73မက်ပါ3 3ပါဗျာနော်အဲ့ရတော့တကယ်ဒီကောင်ကြီးအချင်းရောက်နေပြီနော်တတီးတွဲပါလောလောလောဘာမပြောဘူးဟုတ်ပြီပြန်ရဒါဒီတော့ကိုမင်းနဲ့အမှားများရနော်ဒါလည်းအမှားများပါလေပတိတွဲပါ TV ကောင်းလို့မတိုက်ဘူးကိုမေဘယ်ရှိပဲဘယ်ရှိကောင်းတယ်ဟုတ်တယ်ကိုမင်းနဲ့ကျွန်တော်တို့စတောင်းနေတာဟုတ်တယ်ဗျာနော်ဒီဘွဲတကယ်ကိုတရေကကြည့်နေရတဲ့အချိန်ပဲရေကုန်စိတ်လှုပ်ရှားမှုကောင်းပါဗျာနော်ကျွန်တော်တို့
โอเมนโนเปอร์ก็นายไปจริงนะเปียโอเมนอ่ะทีนี้ตัวอ่ะช้องเลยรอเมียอ่ะโอเคมาไปฟูกิมิงลาเปียเนาะเอาเดี๋ยวเปียโอเมนปฐมไปมาตลอดมาว่ะเปียだแม้นาวไปมาเปียซี่ล่ะเนาะอันนี้ฟังได้ทุกได้လို့ရလို့ရပါဘူးအမေ2 3 1 7 8 9 10တောင်းဆိုလဲဗျသူဆရာကိုဘယ်ထဲကိုရအောင်ထိုးပေးပါတဲ့နိုင်အောင်ခက်ပေးမယ်တဲ့တွဲတက်တီးပါဗျာနော်ဟေးဟောတက်တီးတွဲပါဗျာနော်ဘာပြောလို့ရလို့ရတွဲပါဗျာနော်ဟုတ်တယ်ခဏခေါင်းသိမ့်လို့လည်းနော်ตอดีด้วยป่ะเนาะได้ล่ะด่าเว้ยบ่เว้ยเอาล่ะกูมั้ยกูได้นะพ่อกูมั้ยมาเว้ยเปลี่ยนซอกดอกกูมั้ยเอาเดี๋ยวนะตะแกตกป่วยแล้วบอกเรื่องกองนี่ผมเองไปรอดมาแล้วเนี่ยจริงจริงกระซาอยู่อญิ่มนี่กระซาอยู่ตูตีป่วยมาตลอดอยู่เจี๊ยวๆอ่ะนะตูเดียวได้ล้างน่ะกูประสันน่ะกูล้างน่ะเนาะคนเนี่ยกูยัดเลยประเดี๋ยวแล้วได้ๆๆไปดิปิดได้นะประเดี๋ยวไว้ก่อนบาประเดี๋ยวโดนเบ็ดแล้วဟုတ်တယ်ဗျာနော်ကိုမင်းနိုင်နေကြီးဆိုတော့73စနစ်ပါတတိယတွဲပါဗျာဝေးဝေးဝေးကိုမင်းဘယ်အားလုံးလဲလောက်တာဗျာခွာလိုက်ခွာလိုက်ဟုတ်တယ်ဗျာခွာလိုက်ဦးရှင်းလုံးလေးပဲခွာလိုက်ဦးရှင်းလုံးလေးပဲခွာလိုက်ဦးအေးဟုတ်တယ်တကယ်နော်ဒီပွဲကြည့်ရတကယ်နှလုံးယောဂရရတယ်ဗျာနော်တွဲတက်ပြီးပါဒါပဲဟောတက်ဒီတွဲပါတက်ဒီတွဲပါအားလုံးပဲတက်ဒီတွဲပါမှန်တကယ်ဒီပုံရအချင်းတော့ရောက်ရှိလို့လာပြီဗျာနော်သုံးမှတ်ပါသုံးမှတ်ပါသတုံးမဲ့စနစ်မဲ့တတိတွဲပါဗျာတမရရမှာတမလကားရောက်လားလို့ဘာလဲအောင်းနေပြင်းနေအောင်းနေပြင်းနေပါလားဟုတ်တယ်ဗျဒီဘွဲတကယ်ကြီးကိုကြည့်လို့ရင်ကုန်ဖိတ်လှုပ်ရှားဖို့ကောင်းတယ်ဗျာနော်တရက်ကကြည့်ရတာလှုပ်တာလှုပ်တာတွဲတတိပါဗျာနော်ตัดไปบ่าตัดไปบ่าตัดไปโอ้ชิเบ้ก่อจ้าเลยจ้าเลยพ่อปะเนี่ยก้องเหรอโอ้ตอนนี้ยาเลยน้องก็ชิเบ้ฉ่าเลยเว้ยมวยอูโหโหตัดดีต้วยบ่าเปียတတိတွဲပါဗျာနော်ဟောဝဲစိတ်ကမင်္ဂလာပါဗျာတတိတွဲပါအတိုင်မပေါ့ပါဘူးဗျာနော်ခတ်နေရပါကြားတယ်ဟေးတော့ကောင်းတယ်ဗျာပတန်ပဒံလောက်ပါမလေးကိုမင်းလောက်တက်ပြရမှာကောင်းလက်တိုက်ချလိုက်ရတယ်နော်ဟုတ်တူးပြစ်သွားပြီဗျာကပလူကသမင်းသားလက်မှတ်ရရှိပါပြီဗျာလောက်လိုက်ပါစားပဲနောက်ထောက်ထိုးတာဗျာနော်ကပလူပြန်လို့ခိုင်းရအောင်စားဖို့ပဲစမ်းလို့ရတယ်ကပလူကတော့သမင်းသားလက်မှတ်ရပါပြီနော်ဝေးဝိုက်တွဲပါเดี๋ยวเดี๋ยวไล่ดอกก้าวเว้ยพี่มาเฮ้ยไปเลยเฮ้ยเอาเดี๋ยวนะดีกว่าใส่ลูกชาบุกองเลยนะไป
ช่วยขึ้นตัวอีกอ่ะครูบาประเดี๋ยวมาบ่กว่ากู2รอบมาบ่ได้กูไม่ได้มาเนี่ยตัวไกวบ่ะครับนี่ยาไล่เลยครับดีบ่ะ2รอบญาติอามา2ฝั่งลงมา2รอบลงญาติกับดูอ่ะตลอดสิครับเนาะคอมเมนต์ประเดี๋ยว2รอบ2รอบลงญาติมามันเนี่ยเปลี่ยนมาแล้วเนาะมาล่ะดีกว่ามาอายุ4ใบจะได้มาว่ะ4ใบจะได้มาเอ๊ะจะได้ไปไปด้วยป่ะแม่ชื่อโมนี่ชื่อโมเลยดูการะมาได้มาโอเคครับ16มาเกยมาครับเนาะไปด้วยป่ะสักช่องมั้ยสนับมั้ยเนี่ยดีกว่านายရှိไว้ครับเนาะเดี๋ยวๆครับครับเอาลงไปดีกว่าเนี่ยฉะเลยครับฮัลโหลเลยติดฮัลโหลคอมเมนต์เนาะแม่ๆได้คอมเมนต์ขึ้นต่อไปครับเนาะคอมเมนต์จริงๆไม่ป่วยครับดีกว่าเนาะดูส่งตัดแต่ลงนะครับอ๋อดูไม่ดีครับคอมเมนต์ได้ครับคอมเมนต์ก็ส่งเลยเลยอ่ะเนาะตัดแต่เนี่ยใหม่แล้วก็คอมเมนต์ปูมาเลยครับเนาะအားလုံးပဲဒီဒီပွဲကိုပြန်ခက်မယ်လို့တော့ပြောရပြန်နော်ကပူကတော့ဒီပွဲမှာတကယ်ကိုအမားရဲမရှိအမားရဲနဲသွားတဲ့ကစားဝါးတွေ့ရပြန်နော်ကိုမင်းကတော့ပမာဝဲမှာအမားကြီးများတယ်ဗျကိုမင်းရောပတ်တန်ရောနှစ်ယောက်လုံးအမားများတယ်ဗျနော်ဒီပွဲကတော့အားလုံးပဲကျေးဇူးတင်ပါဗျနော်ဒီပွဲခဏနေပြန်ခက်ပြန်ပါဗျအားလုံးပဲကျေးဇူးတင်ပါတယ်